ရှမ်းပြည်နယ်အရှေ့ပိုင်းတာချလိခရိုင်တာချလိမြို့နယ်မိုင်းဖုံးကကြေးရွာအုပ်စုဝမ်ပုံစိတ်ကမ်းမှာဇွန်လ29ရက်နေ့မနေ့10နာရီချိန်ခန့်ကလာအိုနိုင်ငံမှာသွားရောက်လှုပ်လှုပ်ဂိုင်းပြီးအခက်အခဲတွေကြောင့်နေရက်ပြန်လို့တဲ့မြန်မာရှုပ်ပြောင်းလုပ်သား211ဦးကိုလာအိုနိုင်ငံတာဝန်ရှိသူတွေကတာချလိမြို့ရှိမြန်မာတာဝန်ရှိသူတွေထံကိုပြန်လည်လွှတ်ပြောင်းပေးခဲ့တယ်လို့သိရပါတယ်။အဆိုပါလွှတ်ပြောင်းလာတဲ့နေရက်ပြန်လို့တဲ့မြန်မာရှုပ်ပြောင်းလုပ်သမားတွေကိုတာချလိမြို့နယ်ကိုဗစ် -19 ရောဂါကာဝယ်ကူးသားရေးနဲ့ရေးပေါ်တုံ့ပြန်ဆောင်ရွက်ရေးကော်မတီဥက္ကဋ္ဌနဲ့တာဝန်ရှိသူတွေကလိုအပ်တာတွေကိုမေးမြန်းပြီး၎င်းတို့ကိုကူညီဖြည့်ဆည်းပေးခဲ့တာမိုင်းဖုံးကကြေးရွာအုပ်စုဝမ်ပုံစကမ်းမှနေပြီးမော်တော်ယာဉ်တွေနဲ့၎င်းတို့ရဲ့နေရာအသီးသီးကိုပြန်နိုင်ဖို့စီစဉ်ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ရခိုင်ကလာအိုနိုင်ငံကနေပြန်လာသူတွေကိုကွာရန်တင်း3ရက်သို့မဟုတ်5ရက်9ရက်စသဖြင့်ကိုဗစ် -19 ရောဂါကာဝယ်ထိန်းချုပ်ရေးစီကံချက်တွေနဲ့အညီတာချလိမြို့နယ်အတွင်းရှိကွာရန်တင်းစင်တာတွေမှာကွာရန်တင်းဝင်စေပြီးမှသာနေရက်သို့ပြန်လည်ဆေးလွှတ်ဖို့စီစဉ်ခဲ့ပါတယ်။ယခုဒီချိန်မှာတော့ကိုဗစ် -19 ရောဂါကာဝယ်ဆေး2ကြိမ်ထိုးပြီးသူ166ဦးကိုဝမ်ပုံစကမ်းမှာကိုဗစ်ရောဂါပိုးရှိမရှိထပ်မံစစ်ဆေးပြီးရောဂါပိုးမတွေ့ရှိရတာကြောင့်၎င်းတို့နေထိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်တွေကိုဆန်နပီးကားတွေနဲ့ပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ကာဝယ်ဆေးထိုးလက်မှတ်မရှိသူ45ဦးကိုဆန်လင်းဖြူကွာရန်တင်းစင်တာမှာ3ရက်တာကွာရန်တင်းဝင်စေပြီးနောက်ကိုဗစ်ရောဂါထပ်မံစစ်ဆေးပြီး၎င်းတို့နေထိုင်ရာဒေသတွေကိုပြန်လည်ပို့ဆောင်နိုင်ဖို့စီစဉ်ပေးမှာဖြစ်တယ်လို့သိရပါတယ်။